မြန်မာစစ်တပ်နဲ့ရခိုင်တတော် AA တို့အနေနဲ့ဘင်္ဂလားဒေ့ရှ်နယ်နိမိတ်ထဲကိုပစ်ခတ်မှုတွေဆက်လက်လှုပ်ဆောင်နေမယ်ဆိုရင်လက်တုံပြန်သွားမယ်လို့ဘင်္ဂလားဒေ့ရှ်ပြည်ထောင်ရေးဝန်ကြီးအဆာဒူဇာမန်ခန့်ကဇွန်20ရက်မှာပြောကြားလိုက်ပါတယ်။မိမိတို့နိုင်ငံအနေနဲ့ပစ်ခတ်မှုတွေရှိခဲ့တာနဲ့ပတ်သက်လို့များစွာစိုးရိမ်မိတယ်ဆိုတာကိုမြန်မာစစ်တပ်နဲ့ AA တို့ကိုလေးနဲ့သတိပေးထားပြီးဖြစ်တယ်လို့လည်းဝန်ကြီးခန့်ကပြောလိုက်ပါတယ်။တိုက်ခတ်မှုတွေမရက်တက်မှုဆိုရင်မိမိတို့အနေနဲ့တုံ့ပြန်မှာဖြစ်ပြီးမိမိတို့တိုက်ခိုက်ခံရရင်အဲ့ဒီတိုက်ခိုက်မှုအတွက်လက်တုံ့ပြန်မယ်လို့ဝန်ကြီးခန့်ကသတင်းတောက်တွေကိုပြောကြားလိုက်တာပါမြန်မာနိုင်ငံမှာပြည်ညွှန်ရေးပြဿနာအချို့ရှိနေတယ်လို့မတူညီတဲ့တိုင်းရင်းသားအုပ်စုတွေလည်းရှိနေပြီသူတို့အကြောင်းမှာပဋိပက္ခတွေဖြစ်ပွားနေတယ်လို့ဝင်ကြီးခန့်ကပြောကြားထားပါတယ်။ရခိုင်ပြည်နယ်မှာဒေသတော်တော်များများကိုအေအေကတိမ့်ပိုက်ထားတယ်လို့မိမိတို့ကြားသိထားပြီးမြန်မာနယ်ခြားဆောင်တပ်ဖွဲ့ဝင်တွေဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုတပ်ပြေးဝင်ရောက်လာကြတယ်လို့ဝန်ကြီးကပြောပါတယ်။တခါတည်းမှာမြန်မာစစ်တပ်နဲ့ AA တို့ကဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ကိုမှားယွင်းပစ်ခတ်လို့ရှိကြောင်းလည်းဝန်ကြီးကဖြည့်ဆည့်ပြောခဲ့ပါတယ်။မိမိတို့တင်မော်တွေဘင်္ဂလားဒေ့ရှ်အလံကိုထင်ထင်ရှားရှား site to ထားရင်ဘသူကမှမပစ်ခတ်ရဘူးလို့လည်းသူကဆိုပါတယ်။တိကနဲ့ဒေတာကနေစိတ်မာတင်ကျွန်းကိုရေရင်တွင်နဲ့သွားလာရမှာနမည်ရဲ့အချို့နေရာတွေမှာတောလာရခက်ခဲနေရကြောင်းစိန်ခေါ်မှုတွေရှိနေကြောင်းလဲဝန်ကြီးခန့်ကပြောကြားခဲ့ပါတယ်။ဒါကြောင့်ဘင်္ဂလားဒေ့ရှ်အနေနဲ့မြန်မာရင်းမြစ်နဲ့ဝင်ရောက်တောလာရတာကြောင့်မြန်မာစစ်တပ်ဓမ္မမဟုတ် AA ကပြစ်ခတ်မှုတွေရှိခဲ့ကြောင်းသူကပြောဆိုပါတယ်။လောလောဆယ်မှာတော့ဘင်္ဂလားဒေ့ရှ်တင်မော်တွေကိုမြန်မာဘက်ကပြစ်ခတ်တာမျိုးမရှိတော့တဲ့အကြောင်းမြန်မာဘက်အစံကနမည်မှာချထားတဲ့တင်မော်နှစ်စင်းကိုလည်းပြန်လဲခေါ်ယူပြီးဖြစ်တယ်လို့ဝန်ကြီးကဆက်ပြောပါတယ်။နောက်ထပ်ပြစ်ခတ်မှုတွေမရှိလာစေဖို့မိမိတို့မျှော်လင့်ပေမဲ့ every data တွေကိုဖြတ်တန်းသွားမဲ့သူတွေအနေနဲ့သတိထားကြဖို့တိုက်တွန်းလိုကြောင်း Bangladesh PDA ဝန်ကြီးကပြောကြားခဲ့ပါတယ်။